အားလုံးပဲမင်္ဂလာပါမစရာဆော channel ကနေပြီးတော့မိတ်ဆွေများအားလုံးကိုကြိုဆိုပါရစေဒီဗီဒီယိုမှာကျွန်တော်မျှဝေပေးတော့မှာတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ application များနဲ့တခြားသော double video file တွေကို link လုပ်ပြီးတော့တခြားသော social media platform တွေမှာကျွန်တော်တို့ပြန်လည်မျှဝေပေးခြင်းတဲ့မိတ်ဆွေများအတွက်ကိုဒီဗီဒီယိုမှာကျွန်တော် link လုပ်နေ link တင်နေစားတဲ့အကြောင်းအရာလေးတွေကိုကျွန်တော်ဒီဗီဒီယိုမှာပြန်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ဒီနေ့လေးကတော့ TP တာမိတ်ဆွေတို့များများလေးရှိပြီးသားဖြစ်မှာပါဒါပေမဲ့မသိခဲ့တဲ့မိတ်ဆွေများနဲ့ကျွန်တော်ရဲ့ YouTube ဗီဒီယိုအောက်က comment မှာတောင်းဆိုထားတဲ့မိတ်ဆွေများအတွက်ကိုကျွန်တော်ဒီဗီဒီယိုလေးလုပ်လိုက်ရခြင်းဖြစ်ပါတယ်မိတ်ဆွေများအနေနဲ့လည်းဒီနေ့လေးကိုစိတ်ဝင်စားမယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုသွားနိုင်ပါတယ် Okay ဆိုတော့ကျွန်တော်ရဲ့ဒီဗီဒီယိုအစီအစဉ်လေးမစခင်မှာဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်မထားတဲ့ဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးပေါ်လိုက်ခေါင်းလောင်းလေးကိုပါတီးထားပေးဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ် Okay ဒါဆိုရှင်အခုကျွန်တော်ဗီဒီယိုအစီအစဉ်လေးကိုကျွန်တော်စကြည့်အောင်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်းထဲမှာ application တစ်ခုကိုကျွန်တော်တို့ install လုပ်ထားရမှာဖြစ်ပါတယ်အဲ့ဒီ application ကကျွန်တော်တို့ဒီ media fire ဆိုတဲ့ application လေးကိုကျွန်တော်တို့တွားပြီးတော့ download ဆွဲယူရမှာဖြစ်ပါတယ်တခြားတော့ application တွေကလည်းအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်တို့လူအများတုံးဖြစ်တဲ့ application လေးနဲ့ပဲကျွန်တော်ပြပေးမှာပါဆိုတော့ကျွန်တော်တို့အနေနဲ့ Play Store App Store ထဲမှာကိုကျွန်တော်တို့တွားလိုက်မယ်တွားပြီးတော့ကျွန်တော်တို့ဒီ Play Store ထဲမှာကျွန်တော်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရိုက်ရှာလိုက်ပါတော့media fire ဆိုပြီးတော့ကျွန်တော်တို့အဲ့လိုရိုက်ရှာလိုက်ပါ Okay ပေါ့နော် Okay ဆိုတော့အခုကျွန်တော်တို့အနေနဲ့ဒီ media fire ဆိုတဲ့ application လေးကိုကျွန်တော်တို့ရဲ့ဖုန်းထဲမှာ install လုပ်လိုက်ပါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ media fire ဆိုတဲ့ application လေးကိုကျွန်တော်တို့ play နေပြီးတော့ကျွန်တော်တို့တွားလိုက်မယ်ကျွန်တော်တို့တွားလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ Facebook နဲ့ဒါမှမဟုတ်ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ Gmail account နဲ့ကျွန်တော်တို့လုပ်မလာဘူးเนาะအဲ့တော့ကျွန်တော်တို့အနေနဲ့ကGmail account တစ်ခုနဲ့ပဲလုပ်ဖို့ကျွန်တော်တိုက်တွန်းချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာအောက်ဆုံးသားလေးက sign up ဆိုတဲ့နေရာမှာကိုကျွန်တော်တို့ click နေပြီးတော့ set သွားလိုက်မယ်ပေါ့နော်ဒီမှာကျွန်တော်ဒီမှာပေါ့နော်အဲ့မှာကိုကျွန်တော်တို့အနေနဲ့အဲ့မှာကိုယ့်ရဲ့နာမည်ကိုပေးလိုက်ပါ first name last name ကိုကျွန်တော်ထည့်ပေးလိုက်မယ်နာမည်တစ်ခုပေးပေါ့နော်ဒါကကျွန်တော်ကိုချိန်နေတဲ့နာမည်ကိုကျွန်တော်ပေးလို့ရပါတယ်ကျွန်တော်ကတော့ Okay ဒီတိုင်းပဲကျွန်တော်ကတော့အလွယ်တကူပဲပေးလိုက်ပါတယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ကတော့ဒီအောက်မှာ email ဆိုတဲ့နေရာမှာကိုကျွန်တော်တို့မိမိရဲ့ဖုန်းထဲမှာရှိတဲ့ Gmail account တစ်ခုကျွန်တော်ရွေးချယ်ပေးလိုက်ပါခုဖုန်းထဲမှာရှိတဲ့ Gmail account တစ်ခုကိုကျွန်တော်တို့ဒီမှာကိုရေးပေးလိုက်မယ်ပြီးရင်ကျွန်တော်အောက်မှာ password ကိုကျွန်တော်ထည့်ပေးလိုက်ပါတော့အဲ့မှာကိုကျွန်တော်တို့အပေါ်က password နဲ့ဒီအောက်က password ကအတူတူဖြည့်ရမှာဖြစ်ပါတယ် password ကိုအပေါ်က password နဲ့အောက်က password ကိုကျွန်တော်တို့တူညီအောင်ရိုက်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်နားလေးက I accept ဆိုတဲ့ညမှာကိုကျွန်တော်တို့အမှန်ချစ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီထဲ account ဆိုတဲ့ညမှာကိုကျွန်တော်တို့ click နေပြီးတော့တွားလိုက်မယ်ဆရာတို့ကျွန်တော်တို့ skip ဆိုတာလေးကိုကျွန်တော်တို့တွားပြီးတော့ you don't win ပေါ့နော်ကျွန်တော်တို့လုပ်လို့ရပါတယ် Okay ဆိုတော့အခုကျွန်တော်တို့ sign up လုပ်တာကျွန်တော်တို့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီကျွန်တော်တို့ရဲ့ account ကို confirm လုပ်ရတဲ့အတွက်ပေါ့နော်အတည်ပြုရတဲ့အတွက်ကျွန်တော်တို့ပေးထားတဲ့ကျွန်တော်တို့ရဲ့ Gmail account လေးကိုကျွန်တော်တို့တစ်ချက်ပြန်ပြီးတော့တွားပေးရမှာဖြစ်ပါတယ် Okay ပေါ့နော်ဒီကနေကျွန်တော်တို့တစ်ချက်လောက်ကျွန်တော်တို့ထွဲတွားလိုက်မယ်ပြီးရင်ကျွန်တော်တို့ရဲ့ဒီဖုန်းထဲမှာရှိတဲ့ Gmail လေးကိုကျွန်တော်တို့တွားလိုက်ပါဒီမှာပေါ့နော် Gmail လေးကိုကျွန်တော်တို့တွားလိုက်မယ် Okay ဒီ Gmail ထဲမှာကျွန်တော်တို့ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့သူစာပို့ပေးထားတာမျိုးဆိုတွေ့မှာပါအဲ့မှာပေါ့နော်ဒီမှာ verify your email address ဆိုတဲ့နေရာမှာကိုကျွန်တော်တို့ပေါ့နော်ဒီမှာအဲ့ဒီနေရာမှာကိုကျွန်တော်တို့တွားပြီးတော့ click နှိပ်ပေးလိုက်ပါ Okay ဆိုတော့ we come to media fire ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ account ကို config လုပ်ပေးရန်အတွက်ကိုကျွန်တော်တို့အနေနဲ့ဒီမှာပေါ့နော်ဒီမှာကိုဒီထဲမှာဒီ click this link ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်တွားလေးရတယ်ဒါမှမဟုတ်အောက်က link မှာကျွန်တော်တို့နှိပ်ပြီးတော့လေးတွားလို့ရတယ်ကျွန်တော်တို့ဒီအောက်နားလေးမှာ verify email ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်ပေးလိုက်ပါဒီမှာပေါ့နော်တေးလေးပဲဒီမှာပေါ့နော်အဲ့မှာကိုကျွန်တော်တို့နှိပ်ပေးလိုက်မယ်နှိပ်ပြီးတော့ set တွားလိုက်ပါနော် Okay ဆိုတော့အခုဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီ verify email ကိုကျွန်တော်တို့တည်ပြုပြီးပါပါเนาะအဲ့ခါကျတော့အခုကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ဒီ media fire account ပေါ်မှာကိုကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ application တွေ video တွေ tab ပုံတွေနဲ့တခြားတော့ data ပုံတွေကို
တခြားသော data file တွေကိုပေါ့နော်ကျွန်တော်တို့ upload တင်ပြီးတော့တခြားသော social media platform တွေပေါ်မျှဝေပေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ link ကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ရဲ့ phone ထဲမှာရှိတဲ့ file ကိုကျွန်တော်တို့ upload အရင်တင်ပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ upload တင်တဲ့နည်းလို့ကျွန်တော်ပြန်ပြီးတော့ကြည့်အောင် Okay ဆိုတော့ကျွန်တော်တို့အနေနဲ့ဒီ application တစ်ခုထဲကိုပဲကျွန်တော်တို့အသုံးပြုပြီးတော့ file တင်မယ်ဆိုလို့ရှိရင်တခြားသော phone တွေမှာတိတ်ပြီးတော့အဆင်မပြေဘူးပေါ့နော်အဲဒါကြောင့်မလို့ကျွန်တော်တို့က file manager application တစ်ခုနဲ့ကျွန်တော်တို့တွဲပြီးတော့တင်မယ်ဆိုလို့ရှိရင်ဖုန်းတိုင်းမှာကိုအဆင်ပြေသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ file မတင်ခင်မှာ file manager application တစ်ခုကျွန်တော်တို့အရင်ဆုံး download ဆွဲယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒီ file manager ကိုကျွန်တော်တို့ download တွားပြီးတော့ဆွဲယူကြည့်အောင်ဒီမှာတော့ဒီ file manager ဆိုတဲ့ application ကိုခဏကဒီ Play Store မှာပဲမိတ်ဆွေကိုတွားပြီးတော့ file manager ဆိုပြီးတော့ရဲရှာလိုက်ပါပြီးရင်ကျွန်တော်တို့ဖုန်းထဲမှာ install လုပ်ထားလိုက်ပါတော့ file ဆိုင်ရာအဖြစ်အနေနဲ့ပဲရှိပါတယ်ပြီးဆိုရှင်ကျွန်တော်တို့ဒီ file manager ထဲကိုကျွန်တော်တို့တစ်ချက်တွားလိုက်ပါတော့တွားပြီးတော့ကျွန်တော်တို့ file တွေကိုစီမံခန့်ခွဲလိုက်မယ်နေကဲတော့ဆိုတော့ကျွန်တော်တို့ file manager ဆိုလို့ရှိရင်အများကြီးအသုံးပြုလို့ရတယ်เนาะဒါပေမဲ့ဒီမှာကျွန်တော်ကအခုအဲ့ဒီကိုယ့်ရဲ့ link လုပ်ဖို့ရန်အတွက်ပဲကျွန်တော် file တင်ဖို့ရန်အတွက်ပဲကျွန်တော်ပြောပြပေးပါတော့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာရောက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ app ဆိုတဲ့နေရာမှာပေါ့နော်ကျွန်တော်တို့တွားလိုက်ပါ app ဆိုတဲ့နေရာမှာကိုကျွန်တော်တို့တွားလိုက်ရင်ကိုကျွန်တော်တို့ရဲ့ဖုန်းထဲမှာ Play Store ကနေပဲဖြစ်တခြားဒီ internet browser ထဲကနေပဲဖြစ် install လုပ်ထားတဲ့ file တွေကိုကျွန်တော်တို့ဒီမှာတွေ့ရမှာဖြစ်အဲ့တော့ကျွန်တော်တို့အနေနဲ့ link လုပ်မယ်ဆိုလို့ရှိရင်ဒါကိုကျွန်တော်တို့ backup ပြင်လုပ်ပေးရမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့ link တစ်ခု application တစ်ခုပေါ့နော်ဒါမှမဟုတ်လေကျွန်တော်တို့ application တစ်ခုကိုကျွန်တော်တို့ backup လုပ်မယ်ဥပမာထားလိုက်ပါကျွန်တော်ကတော့အောက်ကျွန်တော်ဆင်းသွားမယ်ဟုတ်နော်ပြီးတော့ကျွန်တော်ကဥပမာဒီ intro marker ဆိုတဲ့ဒီ application လေးကိုကျွန်တော်က link လုပ်ပြီးတော့ပေါ့နော်ကျွန်တော်ကဒီ link တင်ချပေးမယ်ဆိုလို့ရှိရင်ဒါလေးကျွန်တော်ရွေးချယ်လေးထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီအောက်နားလေးမှာ backup ဆိုတဲ့နေရာမှာပေါ့နော်ကျွန်တော်တို့နှိပ်ပေးလိုက်ပေါ့နော်ဒါကိုကျွန်တော်တို့အဲ့လိုကျွန်တော်တို့နှိပ်ပေးပြီးတော့ကျွန်တော်တို့ backup လုပ်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီထက်ကနေထွက်သွားလိုက်ပေါ့နော်ဒီ file manager ထဲကနေကျွန်တော်တို့ထွက်သွားပြီးဒီခုနကဒီ media file ထဲကိုကျွန်တော်ပြန်သွားလိုက်မယ်တွားပြီးတော့ကျွန်တော်တို့အဲ့ဒီ application ကိုကျွန်တော်တို့link လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်တူပေးထားတဲ့ folder တွေပေါ့နော်ကိုကြိုက်တဲ့နေရာကနေတွားပြီးတော့ကျွန်တော်တို့ upload တင်နိုင်ပါတယ်ဒါပေမဲ့ကိုပိုင် folder တစ်ခုကျွန်တော်တို့ဒီဆောက်ဖို့ဒီမှာနှိပ်မယ်ပြီးလို့ရှိရင် my apk ဆိုပြီးတော့လေနာမည်ပေးလိုက်ပေါ့နော် folder name ကိုပြီးရင် create ဆိုတာလေးနှိပ်ပေးလိုက်မယ်အဲ့တော့ဒီမှာ folder တစ်ခုပြန်ရလာရပေါ့နော်အဲ့တော့ကျွန်တော်တို့က apk file ဖြစ်တဲ့ကျွန်တော်တို့အဲ့မှာနှိပ်တွားလိုက်မယ်ပြီးရင်ကိုကျွန်တော်တို့ဒီမှာပေါ့နော် upload ပုံပေါ်တဲ့နေရာမှာကိုကျွန်တော်တို့ဒီမှာအဲ့ဒီညာကောင်းထိုးထားတဲ့နေရာမှာကိုကျွန်တော်နှိပ်တွားလိုက်မယ်ပြီးရင်ဒီမှာပေါ့နော်ကျွန်တော်တို့ရဲ့ဒီဖုန်းထဲမှာဒီ file manager ဆိုတဲ့application လေးတွေကိုကျွန်တော်တွားလိုက်ပေါ့နော်ဒီမှာကိုကျွန်တော်တွားလိုက်မယ်ပြီးရင်ကိုခဏအတိုင်းပဲကျွန်တော်တို့ပြန်ရောက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ my storage ဆိုတဲ့နေရာမှာကိုကျွန်တော်နှိပ်ပေးလိုက်မယ်ဒီမှာပေါ့နော်အဲ့မှာနှိပ်ပေးလိုက်ရင်ကျွန်တော်တို့ backup ဆိုတဲ့နေရာအတွက်ရှာလိုက်ရင်ပေါ့နော်ဒီမှာ backup ဆိုတဲ့နေရာကိုကျွန်တော်တွေ့မှာပါအဲ့မှာ backup ဆိုတဲ့နေရာမှာကျွန်တော်နှိပ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ app ဆိုတဲ့နေရာပေါ့နော်အဲ့မှာထပ်ပြီးတော့နှိပ်ပေးလိုက်အဲ့တော့ကျွန်တော်တို့ဒီကနေတစ်ဆင့်ကျွန်တော်တို့ upload တင်လိုက်ပေါ့နော် upload တင်ပြီးတော့ကျွန်တော်တို့download link ကိုကျွန်တော်တို့ပြန်ပြီးတော့ share လုပ်ပေးရမှာဖြစ်ပါတယ်ဆိုတော့ခဏကျွန်တော်လှုပ်လိုက်ရဲ့ဟိုပါပေါ့နော်ထားလိုက်ပါတခြား file မျိုးဖြစ်ကျွန်တော်ကဒီ page apk လေးကိုကျွန်တော်က upload တင်မယ်ဆိုလို့ရှိရင်အခုအဲ့လိုလေးကျွန်တော်ယူထားလိုက်မယ်ဒါမှမဟုတ်လေအကုန်လုံးကျွန်တော်တို့ဟိုဟာလုပ်မယ်ဆိုလို့ရှိရင်အကုန်လုံးယူလို့ရပါတယ်ဆိုတော့ဒီ application ကိုကျွန်တော်က link လုပ်မယ်ကျွန်တော်ကဒီမှာအဲ့မှာယူချင်မယ်ပြီးရင် select ဆိုတာလေးကိုကျွန်တော်ထပ်ပြီးတော့နှိပ်ပေးလိုက်ပါတော့ okay အဲ့ဆိုလို့ရှိရင်ဒီမှာသူ upload တင်နေပေါ့နော်ခုဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ internet ဒီပေါ့နော် internet speed ပေါ်မှာမူတည်ပြီးတော့သူ file size ကြီးလို့တင်လို့ကြာနေမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီမှာ refresh ဆိုတာလေးကိုတစ်ချက်ဆွဲပေးလိုက်ပေါ့နော်သူ upload တင်တာပြီးသွားပြီဆိုလို့ရှိရင် okay ပြီးသွားပြီဆိုလို့ရှိရင်သူဒီလိုမျိုးပေါ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ apk ကိုကျွန်တော်တို့တခြား social media platform ပေါ်မှာကျွန်တော်တို့လိုက်ပြီးတော့ share မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ apk လေးကိုကျွန်တော်တို့ဒီလိုနှိပ်ပေးလိုက်ရုံပါပဲအဲ့လိုလေးကျွန်တော်တို့နှိပ်ပေးလိုက်ပြီဆိုရင်ကျွန်တော်လိုက်မယ်ပြီးရင်ဒီဘက်က share ဆိုတဲ့နေရာမှာပေါ့နော်ဒီ share icon မှာကျွန်တော်တို့နှိပ်ပေးလိုက်ပါတော့ဒီမှာပေါ့နော်ဒီမှာကျွန်တော်တို့နှိပ်ပေးလိုက်မယ် sorry အဲ့လိုကျွန်တော်တို့နှိပ်ပေးလိုက်တာ ਨੇ အောက်မှာပေါ့နော် copy ဆိုတဲ့နေရာလေးသူတို့
တွေ့ပါလိမ့်မယ်အဲ့မှာ copy ဆိုတဲ့နေရာလေးကိုကျွန်တော်ထပ်ပြီးတော့နှိပ်ပေးလိုက်မယ်ဒါဆိုလို့ရှိရင်တော့ဒီ APK ကိုကျွန်တော်တို့ copy ယူပြီးသွားပြီအဲ့တော့ကျွန်တော်တို့ကြိုက်တဲ့နေရာမှာတွား share လို့ရပါတော့ဒီထက်ကနေထွက်ပြီးတော့ Facebook မှာအဲ့ဒီ link ကိုကျွန်တော်တို့တွားပြီးတော့ charge ကြည့်ပေါ့နော် Facebook ထဲမှာတွားမယ်ပြီးရင်ခု wall ထဲကိုတွားမယ်ပေါ့နော်ဒီမှာပပညာညာရေးပေါ့နော်ပြီးရင်ကျွန်တော်တို့ဒီနေရာကိုလည်းညှိုးလေးနဲ့ဖြီးထားလိုက်မယ်ပြီးရင်ဒီမှာ page ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်မယ်အဲဆိုလို့ရှိရင် APK ဆိုလို့ရှိရင်ဒီကျွန်တော်တို့ဒီမှာကျွန်တော်တို့အခုလာ share လို့ရပါတော့အဲ့တော့ကျွန်တော်တို့ဒီမှာကို post ဆိုတာလေးကိုကျွန်တော်တင်ကြည့်လိုက်မယ် okay နော်အဲ့တော့ကျွန်တော်တို့ဒီ link ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီ APK ကိုတွားပြီးတော့ download ဆွဲယူလို့ရပါပြီကျွန်တော်တို့တွားကြည့်လိုက်ပါနော် okay အဲ့ link ကိုနှိပ်ပြီးတော့ဒီမှာဒီလိုနေရာလေးမှာကျွန်တော်တို့နှိပ်လိုက်ရင်ကိုကျွန်တော်တို့ download ဆွဲယူလို့ရမှာဖြစ်ပါတယ်တဲ့ download များပုံပေါ်တဲ့နေရာကိုเนาะဒီမှာကျွန်တော်နှိပ်လိုက်မယ် okay เนาะအဲ့ဒါဆိုလို့ရှိရင်သူ download ဆွဲပေးမှာဖြစ်ပါတယ်ဒီမှာเนาะကျွန်တော် download okay okay ဆိုတော့ဒီဗီဒီယိုမှာကျွန်တော်ဒီလောက်ပဲကျွန်တော်ရပ်တန့်လိုက်ပါတော့မယ်မိတ်ဆွေများအနေနဲ့ဒီဗီဒီယိုလေးကအကျိုးရှိနေဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်လို့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်မထားတဲ့ရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုတိထားပေးလို့တောင်းဆိုချင်ပါတယ်နောက်ထပ်ကျွန်တော်ရဲ့ YouTube ကတင်လိုက်တဲ့ဗီဒီယိုအကြောင်းအရာများကမိတ်ဆွေတို့ထံကိုအကြောင်းကြားပေးလာမှာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲဆင်ပြေပါစေအားလုံးပဲမင်္ဂလာပါ